စတိုရီမုံမလို့လဲကျွန်တော်ကနည်းလေးစဉ်းစားပြီးတော့လုပ်ဖြစ်တာပါเนาะအဲ့တော့ကျွန်တော်ကလည်းဒါအရှင်းပြောရင်ကျွန်တော်ဖိုက်တာတယောက်အနေနဲ့မမြင်ဖြစ်ဖို့ပဲလိုတာပါเนาะရှင်းပြောရင်ဒါကျွန်တော်ကအလို့တစ်ခုလို့တာဟိုကျွန်တော်ဖိုက်တာနဲ့တားပြီးတော့ဟိုဒါဆက်နွယ်ရမဟုတ်ဘူးဒါကျွန်တော်ရဲ့ဒီဟိုကိုဗစ်ကာလမှာကျွန်တော်အနေနဲ့အလို့တစ်ခုလုတ်လိုက်တာပေါ့နော်ဒီအနုပညာနဲ့ပတ်သက်တဲ့ဟာအဲကျွန်တော်ဟိုဒီနေရာမှာကြော်ညာဆိုလဲလုတ်ဖြစ်မှာပဲတခြားတရုပ်ဆောင်နဲ့ပတ်သက်တာလုတ်ဖြစ်မှာဒါပေမဲ့အမားနဲ့ဒါတိုက်ဆိုင်သွားတာပေါ့နော်ဒါဟိုဘယ်လိုပြရမလဲအကျိုးကြောင့်ဒါတိုက်ဆိုင်သွားပြီးတော့ဒီလိုမျိုးအလို့တဲ့ပုံမှာကျွန်တော်ကဒါဖို့တော်ဆိုတဲ့ဒီကယ်ရီယာကနေပြီးမှအဲ့ဒါယူဂျူသုံးပြီးလုတ်နေရမဟုတ်ပေါ့နော်ဒါကျွန်တော်ပါစင်နဲ့ကိုယ့်နဲ့ကိုဒါအလုံးအဆင်ပြေမယ်ထင်လို့လုတ်တာဆိုတော့ပြေးသက်ကတော့ကျွန်တော်တည်ရဗျာကျွန်တော်အပြည့်ပြေးသက်ကျွန်တော်ဘယ်လိုလူမျိုးလဲဆိုတာတည်ရကျွန်တော်အများကြီးသိရှင်းပြကြရမလို့ကျွန်တော်ဘာလို့လို့ကျွန်တော်ဟိုဘာလို့လို့ဆိုတာမကောင်းတာမဟုတ်ကျွန်တော်အခုချိန်ထိကျွန်တော်လုတ်ခဲ့တဲ့ဟာတွေအကုန်လုံးတို့ရေအကုန်လုံးတည်ရကျွန်တော်ဘယ်လိုရကျန်တဲ့လုတ်တယ်ဆိုတာအဲ့ဒါကြောင့်ကျွန်တော်အနေနဲ့ကိုပြေးသက်ကိုတော့အရန်ကိုယုံပါဟိုဒီလိုပဲပေါ့အလုတ်ဆိုတာလုံရင်းတင်တင်လို့ပေါ့နော်ကျွန်တော်ကဖိုက်တာမဖြစ်ခင်ကကျွန်တော်ပရဟိတာလုတ်ခဲ့ရအောင်နော်ပရဟိတာသမားတယောက်ပြီးတော့ကျွန်တော်ဖိုက်တာဖြစ်လာဖို့အတွက်ဈာထဲမှာအကြောင်းနေအများကြီးရှိရအောင်နော်အဲ့မှာကျွန်တော်အရင်တော့ဘာလုတ်ခဲ့လဲဆိုတော့ကျွန်တော်ကနည်းစူးစူးပြပြပေါ့နော်ကျွန်တော်လို့ပေါ့လူငယ်ပုံစံပေါ့နော်အလိုမျိုးအားကစား lifestyle မဟုတ်ဘူးအဲ့မှာကျွန်တော်ကတင်တန်းနေတက်ခဲ့ရ leadership တင်တန်းနေတက်ခဲ့ရတယ်နောက်ခါကျွန်တော်တို့ဒီကျမ်းမာရေးနဲ့ပတ်သက်တဲ့ဒီမြန်မာနိုင်ငံဆရာများတင်းရင်ကဖွင့်တဲ့တင်တန်းပေါ့နော်ဒီ leadership တင်တန်းနောက်ကကျမ်းမာရေးဒီ Israel နေလာပို့ချတယ်အဲ့လိုမျိုးကျွန်တော်နိုင်ငံသားတွေနဲ့တင်တန်းတွေတက်ခဲ့ရတင်တန်းတက်ခဲ့တဲ့အခါမှာကျွန်တော်အနေနဲ့ဒီဟောနော်ဒီဟို team work နဲ့လုပ်တဲ့ဟာလေးတွေနဲ့သိရင်မစိမ့်ဘူးနော်မစိမ့်ဘဲနဲ့မှကျွန်တော်ဒီဘက်နောက်ပိုင်းမှာfighter ဖြစ်လာအဲ့တော့ကျွန်တော်အနေနဲ့ဒါလေးလုပ်တဲ့အခါမှာ used to မဖြစ်တာပဲရှိရလုံးဝအစိမ့်တက်တက်ကြီးပါမို့အရင်တော့ဆိုကျွန်တော် role play တွေဟိုဆော့ခဲ့ဘူးလေဟိုဒီဒီ HIV ANDS နဲ့ပတ်သက်တဲ့ဒီဟိုပါဗော event တွေပေါ့နော်ဒါအဲ့လိုဟာမျိုးတွေမှာကျွန်တော်တို့ဒါဟိုလူငယ်တွေပေါ့ဟိုတကြပါဝင်လှူရှားတဲ့အစီအစဉ်တွေမှာကျွန်တော်ပါခဲ့ဘူးတဲ့အဲ့လိုစကားတွေဟိုအတေးဥဆောင်တွေလုတ်ခဲ့ရပါတော့နော်အဲ့တော့ရှိမှလည်း MTV ရိုက်ခဲ့ရတယ်ဆိုတော့ကျွန်တော်အနေနဲ့ကတော့ဟိုနေတိုင်းလုံနေကြမဟုတ်တဲ့အတွက်နည်းနည်းတော့ဟိုအဆင်မပြေတာမျိုးရှိရဒါပေမဲ့လုံးဝအရင် zero ဖြစ်နေရတော့မဟုတ်ဘူးပေါ့နော်ဟုတ်ရှိပါတယ်ကျွန်တော်သူ့ post ကိုတွေ့တွေ့ခြင်းပဲကျွန်တော်သတင်းလမ်းမေးပြတယ်အားပေးစကားပြောပြပါတယ်သူ့ဘက်ကတော့အားလုံးအဆင်ပြေတယ်အာရင်းစူးစူးဝါမရှိပါဘူးတော့မကြခင်ပြန်နေကောင်းပါမနော်အဲ့လိုမျိုးတော့မရှိဘူးဘာလို့လဲဆိုတော့ကျွန်တော်နဲ့ကွန်လာကဟိုလိုမျိုးဟိုလိုပဲမယ်ဟိုရေပတ်ဝင်ပြောတာမျိုးသိဟိုလိုမျိုးမရှိဘူးပေါ့နော်အဲသူနဲ့ကျွန်တော်အလုပ်ကိစ္စပြောပြတာမျိုးတစ်ခါကြားလို့ရှိရင်နည်းနည်းပါးပါဒီပေါ့နော်အကျိုးကြောင့်ကိစ္စတိုင်ပင်ဆွေးနွေးပြောတာဒါတော့ပဲဟိုလိုမျိုးကြီးအရင်ကြီးဟိုလိုဟိုပုံမှန်ဟိုအလှပါတလှပါအဲ့လိုမျိုးပြောရမှရှိဘူးကျွန်တော်အနေနဲ့ဒါလည်းသူဒါဟိုသူယောဂကိစ္စနဲ့ပတ်သက်တာဖြစ်နေတဲ့အတွက်မမေးတော့ဘောနော်အဓိကသူအနေနဲ့ဒါဒီအကသာလုံနေနေကူးဆက်တာအားလုံးသိရောနော်မတော်မဆဒါဟိုခံမတင်လို့ဖြစ်သွားတဲ့ပုံမှာကျွန်တော်အနေနဲ့အာသူမြင်မြန်ပျောက်ကင်းပါစေလို့ပဲကျွန်တော်ဟိုမျှော်လင့်တာဘောနော်အဲ့လိုမျိုးပုံစံမျိုးပဲစကားပြောပြတယ်တခြား person တွေဘာမှမေးပြဘူးကျွန်တော်ကပုံမှန်ကျွန်တော်လေ့ကျင့်တယ်ဒီပွဲပြီးသွားတဲ့နောက်ပိုင်းမှာလောကဒီ training မှာပဲကျွန်တော်အချိန်ပေးနေပါတော့ COVID ကာလမှာလည်း home training လုပ်တယ်အခုချိန်မှာတော့ကျွန်တော်ဒီနောက်ပွဲများရှိလာခဲ့ရင်ပေါ့နော် ready ဖြစ်နေအောင်လို့ပုံမှန်လေ့ကျင့်မှုမပြတ်ပဲစူးစမ်းနေပါတယ်ဟုတ်ကဲ့ဟိုကျွန်တော်ဟိုအခုချိန်ဒီပေါ့နော်ဟိုဖို့တော်နေနဲ့အားပေးနေရပေးတဲ့အားလုံးကျေးဇူးတင်ပါတယ်ဒါအာဒီ MTV လေးကတော့ဒါဖို့တော်ဟိုရဲ့ background နဲ့ဟိုဟို professional ကိုယူပြီးတော့ရိုက်တဲ့ပုံစံမျိုးမဟုတ်ဘူးကျွန်တော်ကတသက်ဒါ actor တယောက်အနေနဲ့လုပ်ကြည့်အောင်နော်အဲ့တော့ဟို MTV လေးထွက်လာလို့ရှိရင်တော့ကျွန်တော်ဟိုဝေဖန်ပေးကြပါမယ်နော်ကျွန်တော်ဒီထက်ပိုကောင်းအောင်ပေါ့ဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်အားလုံးရဲ့ standard budget တွေကိုဟို laser ဟိုစဉ်းစားပြီးလုပ်ပေးပါလုပ်ပေးသွားပါမယ်လို့ကျေးဇူးတင်ပါ